ကျမပြောတာရှင်သိချာနာတာကျမတို့နှစ်ယောက်ဓာတ်လေကားတစ်ခုစီကိုဝင်မယ်ရှင်ကြိုက်တဲ့အထက်နံပါတ်1ကန်တရားကကျမတို့နှစ်ယောက်ကိုစုံစေခြင်းနဲ့ဆိုရင်တူညီတဲ့အထက်မှာကျမတို့နှစ်ယောက်စုံပါပဲဒါဆိုရင်ကန်တရားကကျမတို့နှစ်ယောက်ကိုစုံစေခြင်းနဲ့ဆိုတော့ကျမလက်ခံလိုက်မယ်ကဲလို့လေI'm not.